အားလုံးပဲမင်္ဂလာပါဗျာဒီနေ့ဘလော့လေးကတော့ဟင်းပွဲအော်ရာ1800ကျော်2ရက်ဆက်တိုက်အော်ရာရရှိလို့အော်ရာမာထရာလေးတွေကိုချက်ပြုတ်ပြင်ဆင်ကြတဲ့အမှတ်တရဘလော့လေးဖြစ်ပါတယ်ပထမတရက်ကတော့ကြက်ပေါင်အချောင်း1800ကျော်ပေးရမှာဖြစ်ပြီးတော့ဒုတိယတရက်ကတော့ငဖယ်ဟင်းပွဲ1600ချက်ပေးရမှာဖြစ်ပါတယ်ဗျာနော်ဒါကတော့ပထမရက်မှာကြက်ပေါင်အချောင်း1800ကျော်ဖို့အတွက်ကျွန်တော်ကြက်ပေါင်တွေကိုတန်ရှင်းသွားအောင်ရေနဲ့စေးကြောပြီးရင်ဓာတ်နဲ့မှုန်းပြီးရင်ရေနဲ့နောက်တစ်ထပ်ထက်စေးအားလုံးတန်ရှင်းသွားပြီဆိုရင်တော့အရသာကြီးနေပြီးတော့ကျော်မှာဖြစ်ပါတယ်ကြက်ပေါင်ကျော်ကတော့ကျွန်တော်ရဲ့3 color 2 full and green sign မှာကျော်မှာပါကြက်ပေါင်ကျော်ဖို့တော့ကျွန်တော်တောင်းဝန်ယူထားတယ်ပေါ့နော်အချောင်း1800ဆိုတော့အများကြီးပဲဗျကျွန်တော်တို့တညာလုံးနောက်နေ့မနက်ခင်းမိုးလင်းထိကြိုရမှာဖြစ်ပါတယ်ဘာလာချောင်းကြိုရလဲအထုပ်သေးသေးလေးရင်းနေပေါ့နော်အထုပ်1800နီးပါးစာလောက်ကြိုရမှာဖြစ်ပါတယ်ဘာလာချောင်းကြိုကတော့ view point hot point restaurant မှာကြော်နေတာဖြစ်ပါတယ်ဗျာနော်ကျွန်တော်ကတော့ကြက်ပေါင်ကြိုဖို့တောင်းဝန်ယူထားလို့ကြက်ပေါင်အချောင်း1800ကိုဒါညနေခင်းပိုင်းနေနောက်နေ့မနက်ခင်းထိတညာလုံးကြော်မယ်ပြီးနောက်နေ့မနက်ခင်းပိုင်းမှာလည်းညပိုင်းကကြော်ထားတာတွေကို CEO ထဲမှာပြန်နှိုးရေးပြီးတော့မှဒါပြန်ကြိုရမှာပေါ့နော်ဒါကျွန်တော်ကတော့ပြုတ်ကြော်ကြောင်းမှာဖြစ်ပါတယ်အစိမ်းကြော်မဟုတ်ပါဘူးဗျာနော်အရသာတွေဝင်သွားအောင်တေချာနေနဲ့မယ်အရသာတွေဝင်အောင်တနာနိုင်ဝက်တနာရီလောက်နှတ်ထားပြီးတော့မှပြုတ်မယ်ပြုတ်ပြီးသားအောင်မှပြန်ဆယ်ပြီးတော့ကြော်မှာဖြစ်ပါတယ်အခုကတော့ gas mini နဲ့ကြော်နေတာပေါ့နော်ကျွန်တော်ညာဘိုင်းကြာရင်တော့ထင်းပြီးပူတွေဖြိုးပြီးတော့ပေါ့နော်ဒေဝအကြီးကြီးတွေနဲ့တညာလုံးကြော်ရမှာဖြစ်ပါတယ်ကျသားကျသားတဲ့မိုင်းတော့တပိတ်သာဘလို့တော့တပိတ်သာကိုယ်ဈေးကြီးပါပြီကျသားရဲ့ဈေးကြီးရမ်းတက်နေဟုတ်လားကျသားရဲ့ဈေးတက်နေကျသားကြီးပဲဒါကတော့ကြက်ပေါင်အရသာနေတဲ့ချိန်မှာပေါ့နော်အထဲထိအရသာဝင်အောင်လို့ဓာတ်နဲ့မှုန်းနေကြတဲ့ညီမလေးနှစ်ယောက်ဖြစ်ပါတယ်ဗျာနော်ပထမတစ်ထပ်ကြက်ပေါင်တွေကိုရေးဆေးတယ်ပြီးရင်ဓာတ်နဲ့အရသာဝင်အောင်လို့မှုန်းပေးတယ်ပြီးရင်ဒုတိယတစ်ထပ်တန်ရှင်းတော့ရေးနဲ့ထက်ဆေးရေးလေးပြောင်းစစ်ပြီးတော့မှကျွန်တော်ကအရသာနေပြီးတော့ပြုတ်ပြီးတော့ကြော်တာဖြစ်ပါတယ်ဗျာနော်ဒါကတော့ထင်းမီးတွေနဲ့ပေါ့နော်အိုးကြီးတွေနဲ့ဆိုတော့အချောင်း20 30လောက်ထိထည့်ကြော်လို့ရပါတယ်ဟိုဘက်ကတော့ပြုတ်အိုးဒီဘက်ကတော့အကြော်အိုးပေါ့နော်ပြုတ်တဲ့သူကပြုတ်ကြော်တဲ့သူကကြော်ပေါ့နော်ကြက်ပေါင်အချောင်း1800အများကြီးပဲဗျာမနက်ခင်းဒီပေါ့နော်ပြင်းနေအောင်ကြော်ရမှာကြော်ရတာအလောက်မဟုတ်သေးဘူးဗျာဒီလားအရသာနေပြီးတော့ဗောနောပြုတ်ဆဲပြီးတော့ကြော်ယုံမဲအဲစောင့်နေလို့ရတယ်ဗောနောဒီပြုတ်တဲ့ချိန်မှာဆိုလို့ချင်းလဲခဏထိုင်နေလို့ရတယ်ကြော်တဲ့ချိန်မှာဆိုလဲခဏထိုင်လို့ရသေးတယ်အချောင်း1800ဗျာအဲဆေးရတာဓာတ်နဲ့မှုန်းရတာပြင်းနေအောင်လုပ်ရတာဗောနောဒါ view point hot point restaurant ကကလေးတွေရောဒီကျွန်တော်ရဲ့ 3 color 2 full and green ဆိုင်ကကလေးတွေရောဗောနောအမှချက်ပေါင်တွေကအများကြီးပဲဗျာနော်ကျွန်တော်အရသာနေထားပြီးသားတွေရောမနေရသေးရတွေရောဒါအခုဆိုရင်ည7နာရီလောက်ဗောနောနောက်နေ့မနက်ခင်းထိတောင်းကတယောက်တလှဲ့ပေါ့နော်ကျွန်တော်တို့အဲ3ယောက်တစ်ဖွဲ့စီလောက်ပေါ့နော်ဖွဲ့ပြီးတော့ပေါ့နော်အာတယောက်တလှဲ့အိပ်ပြီးတော့ပဲမနက်ခင်းတီကြိုးရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်အရသာနေနှက်နေတာပေါ့နော်အရသာနေတိုင်းဘာတွေတော့ဘာထည့်တယ်ညာထည့်တယ်မပြောတော့ဘူးပေါ့နော်အများကြီးဆိုတော့ဒါဟင်းချက်နီဘလော့ပုံစံမျိုးကြီးလည်းမဟုတ်ပါဘူးကျွန်တော်အော်ဒါရတဲ့ဟာလေးကိုပေါ့နော်ချက်ပြုတ်ပြင်ဆင်ရတဲ့အမတ်တရားဘလော့လေးဆိုတော့ချက်နီရက်ပီတော့မပါပါဘူးဗျာနော်ကျွန်တော်တို့အရသာဘိုင်းနေကြောတညာလုံးကြော်ပြီးသွားရင်တော့ဒါကတော့နောက်နေ့မနက်ခင်းရောက်သွားပါပြီဗျာနော်နောက်နေ့မနက်ခင်းမှာတော့ဒါအကုန်လုံးဒါအဲအိတ်တဲ့သူလည်းအိတ်ရတယ်မအိတ်တဲ့သူလည်းမအိတ်ရဘူးပေါ့နော်အကုန်လုံးကျွန်တော်တို့အဲတယောက်ကို3နာရီကြီးလောက်ပဲအိတ်ရတယ်ဗျအကုန်လုံးအမညီမလေးတို့ပေါ့နော်ဒါဟုတ်ပဲဒါဘယ်လိုပြောမလဲမှီတယ်ဆိုုံပဲပေါ့နော်ကျွန်တော်တို့ကအာဘယ်လိုပြောမလဲဘယ်ချိန်ရမှာဆိုတော့အချိန်ရှိတယ်ဆိုတော့အချိန်မီအောင်လုပ်ရတာပေါ့နော်ဒါဟုတ်ပဲမနက်ခင်းလင်းသွားတဲ့အထိကိုပဲမပြီးသေးဘူးဒါမနက်ခင်း6နာရီလောက်ထိုးသွားပြီပေါ့နော်တညာလုံးလဲလုံးဝမနာဘူးတောက်လျှောက်အရသာနေတောက်လျှောက်ကြော်နေကြတာပေါ့နော်ဒါကတော့ kitchen gun နဲ့မှာ gas mini ပုံနဲ့ညာဘက်ကကြော်ထားတာလေးတွေပေါ့နော်ကျွန်တော် kitchen gun ညီလေးကပြန်နှွေးနေတာပေါ့နော်ကျွန်တော်ညာဘက်ကကြော်ထားတဲ့ဟာလေးတွေကလည်းကြက်တော့ကြက်ပြီးသားပေါ့နော်ဒါပေမဲ့ညာကလေးကကြော်ထားတဲ့ဟာလေးဆိုတော့ဒီဘက်မှာတခါတည်းပေါ့နော် gas mini ပုံနဲ့ကြော်ပြီးသားလေးကိုပြန်နှွေးပြီးတော့ပူသွားအောင်နှွေးလိုက်တာပေါ့နော်အဲ့လိုရသွားပြီဆိုရင်တော့ဒါပြီးပေါ့နော်ကျွန်တော်တို့အားလုံးကြော်ပြီးသွားပြီဆိုရင်တော့ဒီပါဆယ်ထုတ်တာကတော့ကျွန်တော်တို့ view point hot point restaurant မှာထုတ်မှာဆိုတော့ကျွန်တော်တို့ဒီဘက်ကကြော်ထားတဲ့ကြက်ကြော်တွေကိုတည်ပြီးတော့ view point မှာတောင်းမှာဖြစ်ပါတယ်ဘာလို့ဆောင်ကြော်ရတော့ဟိုဘက်မှာကြော်တာပေါ့နော်အဲ့တော့ကျွန်တော်တို့ view point hot point restaurant ကို go ပါမယ်လိုက်ခဲ့ကြပါအောင်ဗျာကျွန်တော်ရှိမှပြောသလိုပဲပထမတရက်ကတော့ကြက်ပေါင်အချောင်း1800ကျော်ပေးရတယ်ပေါ့နော်ဒုတိယရက်မှာကျတော့ငဖယ်ဟင်းပွဲ1600ရေအဲပြီးငရုတ်သီးကျော်ကလည်းအထုပ်သေးသေးလေးနဲ့အထုပ်1600လောက်ကျော်ပေးရမယ်ပြီးရင်တီးရွက်စုံကျော်လည်းပါတယ်ဗျာတီးရွက်စုံကျော်ကလည်းအထုပ်လေးနဲ့ပေါ့နော်အထုပ်1600ပေါ့နော်ငဖယ်ဟင်းကလည်းလှပွဲကြီးတော့မဟုတ်ဘူးပေါ့နော်ကျွန်တော်တို့အဲငဆုပ်3လောက်နဲ့အနှစ်လေးနဲ့ပေါ့နော်ဒါအော်ဒါမှာထားတဲ့သူရဲ့စိတ်တိုင်းညာလုပ်ပေးရပါပေါ့နော်ဒါ view point အနေနဲ့မြင်ရတဲ့စကိုင်းတစ်တားကြီးနဲ့ ARD မြကြီးရဲ့ရှုခင်းအလှလေးကိုလည်းကြည့်ရှုနေတဲ့သင်ငယ်ချင်းတွေအတွက်ရိုက်ပြပေးလိုက်ပါတယ်ဗျာနော်ဒါကတော့ဒါပါဆယ်ဘောက်ဒီနေပေါ့နော်ထည့်တော့မှာဖြစ်ပါတယ်နော်ကြက်ပေါင်ကြော်ကတော့ဒီတိုင်းအချောင်းလိုက်လေးထည့်မှာပေါ့နော်အဲကျွန်တော်ရှေ့မှာပြောသလိုပဲဒီ view point ဘက်မှာကြော်တဲ့ဘာလချောင်းကြော်လေးလည်းပါတယ်ပေါ့နော်ဘာလချောင်းကြော်ကတော့အထုပ်သေးသေးလေးနဲ့ထုတ်ထားတာဗျာနော်ဘာလချောင်းကြော်ကလည်းအထုပ်1800ပေါ့နော်အမှကျွန်တော်ရိုက်ပြထားသလိုလေးတွေပါဘာလချောင်းကြော်လည်းပါပါတယ်
Pasai tahu dah gajaro, jangan lupa pertama ya gajah pangjau ni sudah bano, jangan lupa pangjau ye, jangan si mampir ada balai cangjau atau liri bano, ada balai cangjau atau liri ye, thamian si sen ye bano dah, jauh biro, tebi lah si balai bano, jangan pangjau ada di dalam tebi, balai cangjau atau liri, thamian si sen ye bano, dah pasai tahu ni jah bano, alam pilih pilih mana jah ye, pilih pilih si hai bano dah, alam pilih pilih hubungan rest time, tahu ni jah lah si balai, jangan lupa di thamian ale pangna tapui bano, balai cangjau jah jauh hubungan hubungan rest time jah jauh, jangan pangjau jah jauh, jangan lupa turi kalau dua orang saya macam jauh, jangan saya macam tu sih, wenai bo keliri ni jangan ni apa wenai bo, kau yang lawas ni, ni ramah beri jepang, cang tang siapa bo, jauh lah terlalu pemain ni, hari si lah jauh hari ya, ramah dah jauh yang hubungan restoran macam si beri aile si bo, ramah beri terlalu pemain ni, balas cang jauh le dibagi jauh le, thamian le tapui bo, ramah beri terlalu pemain ni, jangan tu je dia bo, di thamian o, balas cang jauh jepang o bo, alam pui tang siapa dah lom, tanya ni macam dah, dah ule lom macam belau dong pemain lain mele bo, dah beri terlalu pemain ni, dah ramah tapui di kue jarah bo, jepang jauh ro, tanya, balas cang jauh jauh yang macam jauh le, thamian bang nak tapui bo, ramah dah alam, pasai tau bido abis ni, jangan pertama je pui tang siapa ro, awam ni jauh pisau jauh bo, ro, nau ye tu, ngapai he ye. Tiada songjoye, ngayuh ti joye, sabiro, cebu awak masih balik. Pertama tiya orang bido aro, nautiya dua bono, jadi kan new muncul macam orang pihon bido lengan sabare. Tharong ngapai joja cebu dua, ngapai long ni jare, apa sih balik bano, ngapai long bido joma bono, jono dah temi nebe, siu tebi bido long ne, apa long ne, jore dua jore bono. Tha ngapai aro jono ru, cajo long jote nyalong jode amlo biano, jo bido aro cie, cajda galai mana kian lengan ni macam macam aro, ngapai uro jono ru jo bido aro ma, nauni lengan ni macam macam balik, jono beri mampir halu pengzan li bono. Ngapai he ye, ngau di joye, tiada songjo liye, thamie ye, pasai, buatang caw ya, tebi yang masih bare, cebu pinsen airo, beroi ian si do masih lumba piaro bau biano, taro, nauni mana kema, coro da, ngapai he ne, ora, thang caw ya, bano, pasai thong ni jah si bare, emang ngapai he ui, ajiwe, biu yang ini ngapai ui ya mau jalan luar, sebe biano, taro, ngau di jo bano, ngau di jo, thong. Tang xiao ya bono, pasai tahu ni jadi apa ni? Ngayu di jo tahu dia dua tahu, jolo cebu dia dua jolo cebu bono. Daro jubah hobo restoran kesian ni ni, tiga songjo jo ni jadi apa ni? Tiga songjo so melu, di satu sini ya tiga songjo lu, yang ini lima semu, yang ini ramu bono. Tung lima semu lagi jo apa ni? Tiga songjo ye, ngapai he ngayu di jo ye, alam pasai tahu bobi dua bisu lo, orang marah esio, dah tapu macam apa ni? Dah curi aja orang lile, awam ni so api songjo apa ni? Bano orang api dua lece maro, alam. Dah, ia ini je mah, kongcha biro, ini cuci ni jawab iya no, minggu ni ramu bau bu no, jauzali ini cuci ni jawab iya, rochno le, ini sen cuci barom eh, di ni pelol iya ro, di ni jawab iya jalai barom iya no, di ni pelol iya ro, dah, hingga orang liri bu no, cepat pun sen jare halu, amati ani ni jaga utara halu, dah, jaga utin sep pelai dapsi barom iya no, alo, cedut emar eh, nau pelol iya, macam tu jawab iya no, alo macam cerah.